အမေရိကန်နိုင်ငံသားယူဂျီရက်စ်တီလာဆန်ဟာဒီမနက်ဖြန်စနေနေ့တနင်္ဂနွေနေ့ရက်တရုတ်နိုင်ငံကိုရောက်ရှိမှာဖြစ်ပြီးတော့တရုတ်ခေါင်းဆောင်တွေနဲ့တွေ့ဆုံတဲ့အခါနိုင်ငံအခြားသဘောထားကွဲလွဲမှုတွေရှိနေတဲ့ကုန်သွယ်ရေးဆိုင်ရာကိစ္စကိုအဓိကထားဆွေးနွေးဖို့ရှိနေပါတယ်ပြည်သူအစိုးရရဲ့ကုန်သွယ်ရေးဆိုင်ရာဆောင်ရွက်ချက်တွေတခြားမူဝါဒတွေနဲ့ပတ်သက်လို့အမေရိကန်သမ္မတထရမ့်ကဝေဖန်ထားတာကြောင့်နိုင်ငံပြည်လည်ဘူးကတော့တိတ်လွယ်လာမဲ့ပုံမရှိပါဘူး။ပေကျင်းမြို့တော်ကနေဗီယူသင်းကြောင့် Bill Eight သတင်းပေးပို့ထားတာကိုတော့ကိုသားညူကပြောပြပါလိမ့်မယ်ရှင်။အမေရိကန်နိုင်ငံကြီးဝန်ကြီး Rex Tillerson ဟာသူ့ရဲ့ပထမဆုံးအာရှခီးစဉ်ကိုတရုတ်နိုင်ငံမှာဆုံးသက်မှာဖြစ်ပြီးတော့ဒီခီးစဉ်ကတော့ကမ္ဘာစီးပွားရေးအင်အားကြီးဆုံးနိုင်ငံကြီးနှစ်ခုကြားရှေ့လျှောက်ဆက်ဆံရေးအတွက်အရေးပါတဲ့ခြေလှမ်းတစ်ရပ်ဖြစ်ပါလိမ့်မယ်။ကုန်သွယ်ရေးနဲ့တခြားအဓိကကြတဲ့ကိစ္စရပ်တွေမှာနှစ်နိုင်ငံရှစ်ဆက်ဘလူးဆောင်ရွက်ကြမလဲဆိုတာကိုတရုတ်စုရခေါင်းဆောင်တွေနဲ့ Mr. Tillerson ဆွေးနွေးမဲ့အကြောင်းယာယီလက်ထောက်နိုင်ငံကြီးဝန်ကြီး Susan Trumton ကပြောပါတယ် We want to be able to pursue a constructive discussion with မပြေလည်တာတွေကိုဖြေရှင်းပြီးတိုးတက်မှုတွေရလာအောင်တရုတ်စုရနဲ့အပြုသဘောဆောင်ဆွေးနွေးမှုတွေကျမတို့လုပ်သွားခြင်းပါတယ်သမ္မတ Trump ဟာသူ့ရဲ့မဲဆွယ်လှုပ်ရှားမှုကာလတလျှောက်လုံးတရုတ်ရဲ့ကုန်သွယ်ရေးဆောင်ရွက်ချက်တွေကိုဝေဖန်ခဲ့တာပါတရုတ်ကုန်ပစ္စည်းတွေပေါ်မှာသွင်းကုန်တိုးမြှင့်စီးကျမယ်လို့ချိန်ချောက်ခဲ့တယ်လို့ပဲတရုတ်နိုင်ငံဟာငွေကြေးကောင်းမှုဖြတ်တဲ့နိုင်ငံဆိုပြီးတော့တုံ့နှုံပြောခဲ့ပါတယ်။ဒါပေမဲ့လည်းသမ္မတ Trump အနေနဲ့သူပြောခဲ့တယ်လို့တခုမှလှုပ်ဆောင်တာတော့မရှိသေးပါဘူး။သမ္မတ Trump နဲ့တရုတ်သမ္မတ Xi Jinping ပြီးခဲ့တဲ့လတုန်းကဖုန်းပြောခဲ့ကြီးကစပြီးတော့နှစ်ဖက်ဆက်ဆံရေးဟာလည်းအကောင်းဘက်ကိုဥတီလာပုံရပါတယ်။နှစ်ဖက်ဆက်ဆံရေးအကောင်းဘက်ကိုဥတီပြီးတော့တရုတ်နိုင်ငံရဲ့နိုင်ငံခြားကုမ္ပဏီတွေပို့ပြီးတော့ဝင်ရောက်လုပ်ကိုင်လာနိုင်အောင်ဆောင်ရွက်ဖို့ထပ်လောင်းကတိပြုတာတွေရှိပေမဲ့တချိန်တည်းမှာလည်းပဲဒီကုန်သွယ်ရေးစစ်ပွဲနဲ့အကွဲပြေးတွေဖြစ်လာမှာကိုစိုးရိမ်တာတွေကလည်းရှိနေသေးပါ။တရုတ်ကြီးချုပ်လီခတ်ချင်ကတော့အခုလိုပြောပါရယ်။"မပရှိရင်ခံတော့တမောက်ရီတန်။မောက်ရီတန်တက်ပလဲ။"နိုင်ငံခြားကုန်သွယ်ရေးစစ်ပွဲဖြစ်မှာကိုကျွန်တော်တို့မလိုလားပါဘူး။ဒါကကုန်သွယ်ရေးမှာပိုးပြီးတော့တရားမျှတလာနိုင်စရာမရှိပါဘူး။တရုတ်နိုင်ငံဘက်ကမျှော်လင့်တာကတော့ဆက်ဆံရေးမှာဘလို့အဖို့တည်တည်ပဲရှိရှိအကောင်းဘက်ကိုဆက်ပြီးဥတည်သွားနိုင်ဖို့ပါ။"向好处走"ပေကျင်းမြို့ကလူလူတွေကြားမှာတော့နှစ်နိုင်ငံဆက်ဆံရေးနဲ့ပတ်သက်ပြီးတော့စိုးရိမ်စိတ်တွေရှိပေမဲ့ကွဲပြားမှုတွေကိုနှစ်ဖက်ဖြေရှင်းနိုင်ဖို့လည်းမျှော်လင့်နေကြပါတယ်။中美双方就是说能ကိုယ့်ရဲ့အကျိုးစီးပွားအတွက်နှစ်ဖက်စလုံးကငြိမ်းချမ်းတဲ့နည်းလမ်းနဲ့ဖြေရှင်းသွားနိုင်မယ်ဆိုရင်တော့နှစ်ဖက်ရှေ့ဆက်သွားနိုင်ကြမှာပါ။各有各的这个有个目的吧。不管他那ဖက်စလုံးမှာသူတို့ကိုယ်ပိုင်နိုင်ငံအကွက်တွေရှိပါတယ်။ကွဲလွဲမှုတွေရှိနေတယ်လို့အမေရိကန်တချို့ကပြောပေမဲ့လည်းကုန်သွယ်ရေးစစ်ပွဲဖြစ်လာလိမ့်မယ်လို့တော့ကျွန်တော်မထင်ပါဘူး။ကုန်သွယ်ရေးနဲ့ဘဏ္ဍာရေးကိစ္စတွေမှာကွဲလွဲတဲ့အမြင်တွေရှိမှတေးကြပါတယ်ဒါကတော့မဆန်းပါဘူးနှစ်နိုင်ငံစလုံးရဲ့ကြီးမားလာတဲ့စီးပွားရေးအကျိုးစီးပွားတွေကိုကြည့်လို့ရှိရင်အခုဖြစ်နေတာကမဆန်းဘူးလို့တုံ့သက်သူတွေကပြောပါတယ်ဒါပေမဲ့လို့သမ္မတ Trump ကအမေရိကန်ပြည်တော်စုသားပထမဦးစားပေးဖြစ်ရမယ်လို့ရှည်တမ်းတင်ပြောထားတာမို့လို့တရုတ်နဲ့ဆက်ဆံရေးမထိခိုက်အောင်ဆက်ထားနိုင်ဖို့မှာတော့မတေးကြမရေရာမှုတွေကလည်းရှိနေပါတယ်ခင်ဗျ